လုံးမေးမင်္ဂလာပါရှင်ပရိသတ်များအလုံးကိုကျမတို့ရဲ့ KGK YouTube Channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စိုင်းဆရာကြီးညီပူလေးရေးသားထားတဲ့ထမ်းမြက်တဲ့ဓာတ်တော်ပေါ်ကချုံမြတ်မြပြားရည်စံဆိုတဲ့ဆောင်းလေးရဲ့အပိုင်းဆက်ရှိကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်မမျော်လေးနဲ့ဖိတ်စာတောင်မမရောက်နေတဲ့ဆရာဝန်၃ယောက်ခန်းကြီးကိုအခါအားရော်စွာလာကြတယ်လာစာထုတ်ရဲ့ဖြစ်ချင်းဖြစ်မယ်စီခွဲနဲ့လာထုတ်တာဖြစ်ချင်းဖြစ်မယ်တကတလေ၃ယောက်လားဆိုရင်တော့ပြောစရာကြီးကျွန်တော်ဇနီးအောင်မိဖွားမေရှက်သူတို့ရှောင်းနေကြလို့သူတို့ဖွားပေးပါမယ်တကယ်ကယ်လုံနေကြတာမနေ့တောင်းပန်ရတယ်ကျွန်တော်အိမ်ဟာသူတို့အတွက်စားတော်ဆက်ကျွန်တော်မိသားစုဟာသူတို့မိသားစုပဲသူတို့လိုက်ကျွန်တော်လည်းပြောတာပဲသူတို့အတွေ့အကြုံတွေမျှဝေကြတာတိတ်ရတာရှိတယ်တယောက်နဲ့တယောက်အတွေ့အကြုံတွေကမတူကြဘူးကျွန်တော်စီကကြံ့ညံ့တောင်းနေကတောင်းနေသူတို့ရဲ့လုပ်တွေမှာစိတ်ဝင်တစားရှိကြတာကောင်းတယ်လေလင်းရှိမှတာဝန်ကျနေတဲ့ဒေါက်တာတင်မောင်ထွန်းတရက်တော့လာကုန်ရဲ့စီခွေနဲ့ထုံရမှုပဲအင်ကိုရောက်လာတယ်။ဆရာနေကောင်းလားမမအောင်နေကောင်းလားကလေးတွေကောက်ချီပွင့်ရင်နဲ့လက်တပတ်ကစာရဆောင်ထုတ်ပြရင်ကျွန်တော်စီခွင့်တောင်းတာ။ဆရာကရေဥစာမှုကိုကျေနံ။သူတို့မိသားစုတွေကဗမော်အဆက်တွေအဲ့ဒီတဲကဒေါက်တာတင်မောင်ထွန်းရဲ့ညီတယောက်အမေရိကန်သွားမှာမို့ရန်ကုန်မှာမိသားစုဆောင်ရအောင်လာခဲ့ဖို့အတွက်ရိုင်းလိုက်တဲ့ကျေနံ။ဒီကျေနံပြပြီးတော့ကျွန်တော်စီခွင့်လာတောင်းတာ။ကျွန်တော်ကြီးကြီးပြပြခွင့်ပြုလိုက်တယ်။လူငယ်ဆရာဝန်တယောက်တောင်ပေါ်ရှောင်းမဝင်းလန့်နေရက်မှာနေနိုင်တာချီးကျူးတယ်မျိုးမကြီးတဲ့သူပဲမျိုးလန်းရှိမှာပေါ့ပြီးတော့မိသားစုရေးလေဖြစ်တယ်မိသားစုရေးမှာတယောက်နဲ့တယောက်တန်ရုံးစီရေးချင်းတွေကမတူကြဘူးလीသူကညာရန်ကုန်ရောက်ဖို့လင်းရင်လက်မှတ်အဆင်ပြေပါမလားအတော်စိတ်ပူနေရှာတာငါလည်းမတတ်နိုင်ဘူးလင်းရင်လက်မှတ်ကတော့အဘဘုရားသခင်ကလွှဲလို့ဘယ်သူမှအားကိုးစရာမရှိဘူးလို့ပြောလိုက်တော့သူမချိပြုံပြုံနေသူကုတူကံမေလင်းရင်စင်းနဲ့လက်မှတ်ရရရန်ကုန်ကိုပါသွားတယ်လက်ပြနှုတ်ဆက်ရင်ပြုံပြုံပြော်နေရဲ့သူမျက်နှာဟာရုပ်ရှင်ထဲမှာဆိုရင်တော့ပရိသတ်ရဲ့ဘဝကိုချမ်းမြေ့စေမယ့်အပြုံလင်းရင်တက်သွားမှကျွန်တော်လေးပြန်ခဲ့တယ်ဒေါက်တာတင်မောင်တို့ရန်ကုန်ရောက်တော့လမ်းမတော်ကစိတ်တက်ကတူအဆောင်မတည်တယ်ရန်ကုန်မြို့ရဲ့ညကိုတငယ်ချင်းနေနဲ့ခန်းစားရင်တငယ်ချင်းမိတ်ဆွေတွေကအညွန်ကောင်းလို့ဂလုတ်ရောင်မှာညကို၌ခွဲပွဲရုပ်ရှင်သွားကြည့်တယ်ရုပ်ရှင်ကညှောလောင်ကောင်းနေကျင်းနေပြီပြန်လာအဆောင်ရှိနာမှာလူမျိုးသားတစ်ယောက်ကသူ့ကိုဓာတ်နဲ့ထောက်ပြီးလှူတာသူကပြန်ခုခံတော့ဓာတ်နဲ့ထိုးပြီးပစံရင်ယူထွက်ပြေးသွားရောအော်တန်ဒီကြာရရုပ်ရှင်ကြည့်ပြန်လာသူတွေထက်ရောက်လာတော့သူ့ရဲ့နေမှာလဲနေရဲ့သူ့ကိုတွေ့ကြတယ်။သူငယ်ချင်းကအဆောင်မူကြောင်းသားတွေခေါ်လာပြီးဆေးရုံနဲ့နီးပေလို့အသေးသေးတဲ့ဒဏ်ရာမှုခွဲစိတ်ပါရကူဆရာဦးကျော်ဟာကိုယ်တိုင်အချိန်မတော်ကြီးလာပြီးတော့ခွဲစိတ်ကူတာပေးတာ။ဒီရဲ့ကြောင့်နောက်တနေ့သတင်းစာရီမှာပါတယ်။သတင်းစာတစ်စောင်ရဲ့အရေးသားတိတ်အရေးပါတယ်။မင်းနဲ့ဘုံမှာစလုံးမင်းနဲ့ပါတဲ့သတင်းကမြမပြည်မှုကင်းလောကမှာပျော်စမတ်ကိုဖြစ်ရောရင်ကျိမှုရာထုံးဆန့်အရာလူရဲ့ကောင်းကိုဖျက်ပြီးရှင်နဲ့ပူဇော်ကြတဲ့နာဂတိုင်းသားတွေကြောင့်မအစင်ရဲ့ပင်မခန့်ပြီးအခွင့်မျိုးမတိုးတက်သေးတဲ့နာဂတွေပေါ်စင်နာထားတဲ့ဒေါက်တာတင်မောင်ထွန်းမာရန်ကိုရောက်လိုက်ဓာတုခံရတဲ့အကြောင်းတရားဥပဒေမစိုးမိုးနိုင်တဲ့အကြောင်းတွေရေးလိုက်တာသတင်းကရက်ကမြန်မာသတင်းစာပဲပရိသတ်ကြောင့်မတမဟုတ်ချင်းပြန့်နှံ့သွားတယ်အတက်ကဘီယာနဲ့ရဲတွေလည်းတရားခံဖမ်းမှုစ조사ကြတယ်ဒါပေမဲ့တရားခံကမမိဘူးသတင်းစာကိုတရားခံဖမ်းမိတယ်အဲ့ဒီကတရားခံလူမျိုးကြားကတတော်ခံစားသွားရတယ်ရဲတွေစီသူကိုယ်တိုင်လာပြီးဖမ်းခံနေလူရဲလူရတဲ့ပစ္စည်းတွေကြံသမျှပြန်တယ်သူတို့လိုလုပ်တဲ့အတွက်အခွင့်အရေးတစ်ခုတောင်းနေတရားလိုဓာတုခံရသူဒေါက်တာတီမောင်ထွန်းကိုသူ့အမဝင်ချတောင်းမှန်ခြင်းနဲ့ဖွင့်ပေးပါတဲ့စီအောင်ကိုလက်ထိတ်တန်းလန်းနဲ့လာပြီးရှ िख ိုးတောင်းဝန်သွားတဲ့အဖြစ်ဖြစ်ခဲ့ဘူးလားဆရာဦးကျော်အောင်တို့ကျေးဇူးတင်ရမှာပဲဒေါက်တာတီမောင်ထွန်းအသက်ရှင်နေကျန်းမာလာတော့သူတောင်းမကိုပြန်လာတယ်ကျွန်တော်ဇက်ဆောင်ခင်းနေကျွန်တော်ရောအုံရောသူတငယ်ချင်းတွေရောရုပ်ရှင်ကောင်းကောင်းတကားကိုကြည့်နေရတယ်လို့ခံစားနိုင်အောင်သူပြောပြတာမျိုးလုံးထဲမှာမြင်အောင်မိတယ်သူ့ကိုဓာတ်ထုတ်လိုက်တဲ့ဓာတ်ချက်ကပရိသတ်တွေဖြစ်ကြတဲ့ကျွန်တော်တို့အသင်လာထိတယ်လို့ခံစားကြရတာသူထိခိုက်တံရရှားတဲ့ကရန်ကုန်ကပို့တဲ့ဂျင်းနဲ့တဆောင်လက်ခံရရှိတယ်ကျွန်တော်တေးချာချာသိမ့်ထားတာကျွန်တော်ကလည်းဂျင်းနဲ့တဆောင်ပို့တဲ့လက်ခံရရှိတယ်အဲ့ဒါတွေကိုသူ့ကိုပြတယ်လေရှိမျိုးနဲ့ဆရာဝန်ဒေါက်တာတင်မောင်ထွန်းဓာတ်ထုတ်ခံရခွဲစိတ်ကူတာပြီးကျမ်းမာတက်တာလားလာရန်မလို့တဲ့ကျွန်တော်မှလာရင်မလို့ဆိုပေမဲ့စိတ်တော်ဘူးတာပေါ့ဘယ်စိတ်ကောင်းမလဲဒါကြောင့်ကျွန်တော်ဂျင်းနဲ့တဆောင်ထက်ရိုက်လိုက်တယ်ဒေါက်တာတင်မောင်ထွန်းကျန်းမာရေးခြေနေကိုကျေးဇူးပြု၍ထက်သိပြရစီဒါပေမဲ့တကောက်သားများကလူကြီးလူကောင်းပြီးပြီးဘာကြီးနဲ့မှပြန်မပုတ်ဘူးကျွန်တော်ကဒေါက်တာတင်မောင်ထွန်းရဲ့မွေးသမားခင်မဟုတ်ပေမဲ့တာဝန်နဲ့ဝေတရားရတော့ဖခင်လည်းဟုတ်တယ်လို့ပေါ်ကိုင်းမဲ့လည်းဟုတ်တယ်ဦးကြီးဌာနဝင်ကြီးဌာနတကူအနေနဲ့ကျွန်တော်ဂျင်းနဲ့ကိုအကြောင်းပြန်မှုကောင်းနေကျွန်တော်လင်ရှိဘက်မှရှိတဲ့သူ့လူနာတွေအတွက်ပူပန်စိုးရင်ရမယ်တာဝန်ကလည်းရှိတယ်။ဒါပေမဲ့သူတို့ဂျင်းနဲ့တရက်လာနူတရက်လာနူနဲ့နောက်တော့တကယ်ကိုနိုးတော့တာပဲရမလာဘူး။
ဒေါက်တာဒီမာကွန်းကိုဓာတ်နဲ့ထိုးတဲ့တရားခံဆုံးကိုလာပြီးရှ िख ောတောင်းမှန်တဲ့ကြောင့်လေသတင်းစာဆရာကရှိတော့သတင်းစာပဲပရိသတ်ကသဘောကျကြတော့တာပေါ့ကလောင်ရှင်ကသူ့အလို့သူ့လို့တာပေမဲ့ပရိသတ်ကိုအကျိုးပြုတယ်လို့ကျွန်တော်ထင်နေဒေါက်တာဒီမာထုံးတောင်းပေါ်မှာသူ့နာကားရီနဲ့ပျော်ပျော်ရွှင်ရွှင်ကုသပြုစုနေထိုင်တော့သူ့ဘဝနောက်တစ်စီချိုးဖို့အကြောင်းဖန်လာတယ်သူ့ဘဝတစ်စီချိုးကသူ့ဘဝနဲ့ချိုးတာဆိုရင်ကိစ္စမရှိဘူးကျွန်တော်ဘဝကဘာတစ်စီချိုးဖို့ဖန်တီးလာတာသူညီအမေရိကန်ကိုရောက်ပြီးသူ့ကိုကိစ္စကြတော့ညီလုံးသူကအတော်တော်နှုတ်တယ်မြန်မာပြည်မှာဘာမှလုံခြုံမှုမရှိဘူးလို့ခန့်စားမိတယ်တဲ့ဒီမှာကျန်ရည်သူတွေကဒါမျိုးဆိုတာဖြစ်လိဖြစ်တာရှိတာတရဝါတစ်ခုကန်တစ်ခုရန်ကုန်မြို့မှာလူတွေတိမ့်နေကြရှိတာဒေါက်တာတင်မာထုံးမှဖြစ်ကျင်လို့ရွေးဖြစ်ရတယ်ဒါလို့အောက်မိကြတာကိုဒိုင်းမဲ့ညီဖြစ်သူကနိုင်ငံခြားမှာဘွဲ့လွန်ဆောင်ဝေးနေပြီးအောင်မြင်ပြီးတဲ့အခါမှာမြန်မာပြည်ကိုပြန်ပြီးတော့စစ်ဆက်ကူဖို့လှမ်းခေါ်နေတာခေါရာကတစ်ချိန်လဲမဟုတ်နှစ်ချိန်လဲမဟုတ်ဘူးအချိန်ချိန်ပဲဒါနဲ့သူဘွားရှစ်တန်လန်ရောပါတာပေါ့ကနေဒါကိုထွက်သွားတယ်ကနေဒါမှာ ECFNG ဆိုတဲ့ဆောင်းမွင့်ဝင်ပြေးရသေးတာအဲ့ဒီမှာတာဖွားနဲ့မိရဲ့ပညာမဟာသိပ္ပံပွဲဆောင်သူကြိုးစားတယ်ရှားလေးရှားတယ်တနေ့တော့ခန်းနီးမြုပ်ကိုစားတဆောင်ရောက်လာတယ်နိုင်ငံသားကပေးဖို့တဲ့စားတဆောင်ချောချောမမောရောက်ဖို့ဆိုတာခက်ခဲတဲ့အချိန်ဒဇင်ကောင်းလိုချင်တာနဲ့နေဒဇင်ကောင်းခွာပြီးစားကိုကြုံရနှုတ်ပြခဲ့တာမျိုးတွေသတင်းစာတွေမှာခဏခဏပါတတ်တယ်ဒီလိုကာလမှာဒေါက်တာတင်မောင်ထုံးစီကစားရောက်လာတာအဝန်ဆရာနဲ့ဝန်သားဆရာနှစ်မျိုးစားတူပဲရိုးတင်းတင်းလေးလေးစားစားရေးလိုက်တဲ့စားပါ။တာချောင်းမာချောင်းရေးတယ်။တာချောင်းမာချောင်းသလားတတိယချောင်းလည်းပါတယ်။သူစားရဲ့လူရင်းတို့ချုပ်ကဆရာလောက်ကချက်ချင်းထောက်ခဲ့ပြီးသူတို့စီအမြန်လာပါတဲ့။နောက်နှစ်နေ့ဆိုရင် ECFMG အတွက်လက်မခံတော့ဘူး။ပါရကူဘွဲ့မဟာသိပ္ပံဘွဲ့ခွဲစိတ်ပညာအတွက်တက်ဆရာတွေအချင်းရှိခိုက်အမြန်လာတက်လေပါ။လာမယ်ဆိုရင်ကျေးဇူးဆက်တဲ့အနေနဲ့လင်းလက်မဲ့ပို့ပေးပါမယ်တဲ့။သူရဲ့ဆောင်အုံးကိုပြတယ်အုံးငါပတ်ပြီးတော့မော်တင်မောက်ထုံးတော်ရှာသားပဲလို့ပြောတယ်။ကိုသိန်းလိုက်ဘလို့စိတ်ကူးဆုံးဖြတ်မလဲ။ကျမတို့ဒီကိစ္စဘာမှအကြံမပေးတတ်ဘူးနော်။လုံလိုက်ပါကိုသိန်းလိုက်ရင်ဆိုရင်လေရှင်ကလက်ခံခြင်းမလက်ခံမှာ။ရှင်မသာစဉ်းစားဆုံးဖြတ်။အချိန်ကတော့နှစ်နှစ်ပဲကျန်တော့တာ။မော်တင်မောက်ထုံးကချက်ချင်းကိုထွက်ခဲ့လို့ရှင်းထားတာ။သူတို့စီကယာတိဥရုကနင်းတွေတတော်တော်ကြားတယ်ယာတိဥရုနော်။အုံးငါဒလောက်ပဲပြောရှာတာ။ညနေစီအောင်ကိုရောင်းလေပြီးပြန်လာတော့ကျွန်တော်စီရောက်လာတဲ့စာပါအကြောင်းအရာတွေကိုသေးကြကြစဉ်းစားရအရှင်မှာပလက်ကလေးထိုင်တလုံးချလိုက်တယ်ညနေဆောင်နေဝင်ကနေဆိုတော့စောင်းလီအင်းလေးတွေတုံတုံမြူးတုဆော့ကစားကြည်စိနေတာပေါ့ကျွန်တော်နေဝင်ကနေလှပတဲ့နာဂတောင်တန်းနေပဲငင်းရင်နဲ့ကျွန်တော်ဘွားတစီချိုးကိုစဉ်းစားရခွဲစိတ်ပညာမဟာသိပ္ပံဘွဲ့ခွဲစိတ်ပညာပါရကူဘွဲ့သူစာရီမှာရေးပြီးအောက်ကမြင်သားပေးလိုက်တဲ့ခစင်ရိုးနဲ့ထုံစိတို့ခွဲစိတ်သူဒီမှာအလုံးရှားရစရာသူတို့ဒါမျိုးမလုပ်ကြဘူးမရှိသလောက်ရှားရဆရာလိုက်အောင်မြင်ပါပဲတဲ့ဒါကိုလေကျွန်တော်အလွတ်လောက်နေပါမှတ်မိနေတာကနေတောင်သွားရမလားမသွားရဘူးလားပလက်ကလေးတိုင်မှပြီးအပြင်ထွက်တိုင်မှတည်တယ်အုံးအုံးသူမိဘတွေတော့မပြောဘူးကျွန်တော်မိဘတွေရဲ့ကျမ်းမာရေးကိုထည့်စင်သာဘူးပြောလိုက်သေးတယ်ဒါလည်းစဉ်းစားစရာပဲဒါပေမဲ့တေးချင်းတရားဘယ်သူမှမနှုတ်ဆက်နိုင်ဘူးကျွန်တော်မရှိရင်ကျန်တဲ့ညီကို၈ယောက်ရှိသေးတယ်နှိမ့်ခဲတွေပိတ်ဖုံးနေတဲ့ကနေဒါနိုင်ငံကိုစိတ်ကူးလေးမှအာယုံဖော်ကြည့်ပေမဲ့မျိုးလုံးကတော့နာဂတောင်တန်းကြီးကိုမြင်နေတာကျွန်တော်သွားရမလားဘဝတက်လန်းနေဒေါက်တာတီမောင်တို့ရဲ့မျက်နှာကိုလေးမြင်ရောင်နေဟိတ်တီတို့စွန်မရာတို့ကနာဂမိတ်ဆွေတွေရဲ့ရိုးသားတွေမျက်နှာချိခင်စရာမျက်နှာတွေလည်းမြင်ရောင်နေတာမီတွေရဲ့ပညာရေးကမြမပြီမထက်ကနေဒါမှဆိုရင်ပိုကောင်းမှာပေါ့တဲ့အသက်မပြည့်သူတောင်မမဟက်တီရွာဆိုတာရှိတယ်ပြီးတော့သာစီမံကိန်းအဲ့ဒီရွာထိရောက်တယ်ဦးနှုတ်ရဲ့ပြီးတော့သာစီမံကိန်းကြောင့်အဲ့ဒီရွာမှာသမိုးထားတဲ့အိမ်တွေရှိတယ်ပြီးတော့ဗုဒ္ဓဘာသာဖုံးတော်ကြီးကျောင်းတစ်ကျောင်းလည်းရှိတယ်ကျောင်းလိုက်ဆရာတော်ကဟိတ်တီဖုံးကြီးလို့နာမည်ကျော်တယ်။ဆရာတော်ခင်ဗျာမှာသာသနာပြုဖုံးကြီးပြီးပြီးဆင်းရဲရှာတယ်။ဒုက္ခမျိုးစုံကြုံရတယ်။ဒါပေမဲ့ဆရာတော်လေးကိုချီးကျူးရလိမ့်မှာ။သူကမြာဗုဒ္ဓသာသနာပြည့်စုံခြင်းတို့ကိုကျိုးစုံနင်းနာခံပြီးဆင်းရဲဒုက္ခမျိုးစုံလာခံနေရှာတယ်။ကျွန်တော်ဟိတ်တီရောက်တဲ့အခါဖုံးကြီးရဲ့ကျမ်းမာရေးကိုစစ်ဆေးပေးတယ်။သူသိချင်တဲ့ကျမ်းမာရေးဘုရားကျွန်တော်မေးတယ်။သူသိချင်တဲ့ဆင်းမီတော်ကုထုံးတွေလည်းပါတယ်။ကျွန်တော်အတွက်လူနာတွေကဟိတ်တီတွေမကအနီးနားရွာကပါသူစုပေးတာ။ခွဲဖို့စိတ်ဖို့လို့ရင်သူ့ကြောင်းဝင်းနေတယ်ခွဲခိုင်းနေသူလဲဝင်ကြည့်တာပဲခန်းနီးနဲ့မိုင်းနဲ့ဆင်လာဝေးတဲ့ရက်မှာတပားတဲ့တရင်တုံပြီးနာကတိုင်းသားတွေကိုဗုဒ္ဓရဲ့အစုံမတွေတုံတင်နေဘူဒ္ဓတွေဆောင်ရွက်ဆောင်ရွက်နေသူဖြတ်နိုင်တဲ့လောက်ဖြတ်ဝင်နေရှာသူပါသူလဲစားစရာအခက်အခဲကြုံတာပဲဒါမှမဟုတ်တင်းနေဆောင်ရဲတယ်ကြာတော့နာကစကားသူနဲ့နဲ့ပြောတတ်တယ်တော်တော်လေးနားလေတယ်တနေ့တော့ခန်းနီးမြို့ကိုဟိတ်ထိစရာတော့ကြွလာတယ်ခန်းနီးမှရှိတဲ့ဘုံကြီးစီမှာစုံးစံစိန်လာလူခန်းတာကျွန်တော်စီလူနာတို့ခေါ်လာတယ်အပြန်ရိတ်ခါပစ္စည်းတန်ရပိုးရအောင်သူ့လိုစီရင်တို့ပါတယ်သ
တင်မော်တို့မော်တော်တို့မော်တော်ကားတို့စပိန်တို့ဆိုင်ငယ်တို့မြင်ဘူးအောင်တချို့လည်းဆရာတော်နဲ့အကြုံလိုက်လာကြတယ်။ခန်းကြီးကိုရောက်ဘူးကျင်ကြလို့လိုက်လာကြတာပေါ့။သူနဲ့အတူပါလာကြသူတွေတချို့ကကျွန်တော်ကိုတီးတယ်။တချို့ကဆေးအုံမှာဆေးလာတောင်းမှုတွေအခုလည်းရောက်ခိုက်ဆေးရရင်တော့သူတို့လိုချင်တယ်။ကျွန်တော်ကလည်းဆေးအုံကိုမကြောက်တာဆေးတောင်းရကောင်းတယ်လို့သူတို့အသိရှိအောင်အားပေးတယ်။သူတို့တောင်းကြတဲ့ဆေးရှင်ရင်တော့ပေးလိုက်တာပဲ။တချို့လူနာတယောက်နှစ်ယောက်စမ်းသက်ဖို့လိုလို့ရှိရင်စမ်းသက်ကူတာပေးရတယ်။သူတို့နဲ့အတူကလေးမလေးတယောက်ပါတယ်။ဒီမြင့်ကလေးပေါ့ချင်းဆေးအဝင်ထဲမှာစော်ကစားနေကြတာကျွန်တော်ကကလေးမလေးတယောက်ပါတယ်လို့ပြောတာအဲ့ဒီကလေးမလေးကဒီမြင့်ကလေးမလေးနဲ့မတူပဲထူးခြားလို့ပဲအသက်လွန်ရှိမှ73လေးနှစ်ထက်မပိုဘူးမဲမဲတဲတဲလေးဘလို့ထူးခြားတာတော့ဆိုတော့သူကမြမျက်နှာလေးကကလေးရောမပြောက်သေးတာဘာကြီးကကိုဝင်စာမျိုးသမီးတယောက်လို့မပေါ့မပါနဲ့ဒီကောင်မလေးကိုကျွန်တော်မှမဟုတ်ဘူးလူတိုင်းကသတိထားမိကြတာဟဲ့နော်မကြီးဟိုကောင်မလေးကြည့်စမ်းမအောင်ကိုဝင်ကြီးနဲ့လားဟုတ်တယ်ကြာဟဲ့မူးမချို့မပြောနဲ့ကွယ်ဒီရွယ်အိမ်တော်ကြရမလားငယ်သေးတာပဲကျမတော့ကိုဝင်ဆောင်သားတွေထင်တာပဲကျမရင်မူလားနုံမကြီးလားကောင်မလေးချော့ကွာစမ်းနုံမကြီးကသူ့တက်တော့ပြောပြီးခေါ်တော့ကောင်မလေးကစကားကိုနားမလည်ရတာမသိဘူးမလားဘူးဒါပေမဲ့အကစားရက်သွားတယ်နုံမကြီးကစကားတွေပြောရင်းနဲ့ဇက်ကနဲ့သူ့ကိုဖတ်ပြီးဖမ်းတာတယ်ကျမရင်မူနဲ့နှစ်ယောက်ပေါင်းပြီးတော့ကျွန်တော်စီခေါ်လာတာစမ်းကြည့်တော့အံ့ဩစရာပဲကျွန်တော်တို့တွေးထင်တာကနေအလွဲကြီးလွဲနေတာသူကို trolley ပေါ်မြ мян တင်မှုပြောပြီးတော့ခွဲစိတ်ဖို့စူးစမ်းကြတယ်။တကယ်တော့အကာအကင်ရှင်သဘောမတူရင်ဘလို့ခွဲလာစီလာမလို့ရဘူး။သူကအသက်မပြေသေးလို့ငယ်သေးရင်လေမိဘအုပ်ထင်းသူကြည်ပြူမှခွဲရမှာ။ကျွန်တော်တို့ပြည်စင်တာဘာမှမကြသလိုခွဲကြစိတ်ကြလည်းဘာမှမကြလိုက်ဘူး။ဘလို့မကြဘူးလို့ထင်မိမဲ့သူတို့တိုင်းရင်းသားကိုဆရာဝန်ကဖမ်းချုပ်ပြီးခွဲစိတ်နေရဲဆိုတဲ့သတင်းကဟိတ်တီဖုန်းကြီးစီရောက်ပါလိရော။သတင်းကြားရကြချင်းဖုန်းကြီးတင်ငန်းကြီးတစ်ပါးပါနဲ့ကြွချလာပါလိရော။ကောင်မလေးကိုခွဲလိုက်ကြတာဆိုမမဗျာခွဲလို့မိပါပြီဗျာဗမာတော့ဖုန်းစီနေကောင်မလေးနဲ့ဘာဆိုင်လို့လဲအာဆိုင်တာပေါ့အာမဟုတ်ဘူးဘာမှမဆိုင်ဘူးဟိုဟိုတွေ့တော့သိပြီအရှင်ဘုရားမညာနဲ့ဒီကောင်မလေးဘိုက်ကအရှင်ဘုရားနဲ့ဟုတ်တယ်ဟုတ်မဟုတ်ဘူးရွာမရောရွာနီးချုပ်ဆက်ကရောဒီကလေးမလေးဘိုက်ကဖုန်းစီနေရတာလို့ဝိုင်းသမုံနေကြတာအခုတော့ပေါ်ပြီဟုတ်လားကဲဘာထက်နိုင်နေလဲဖုန်းစီနေမဆိုင်ဘူးဟုတ်ကြီးဝီနီနဲ့တိတ်ခါနေနေတာသူနဲ့ဘာမှမဆိုင်ဘူးအရှင်မရကတော့မဆိုင်ဘူးလို့ပြောနေတာကလေးရွေကအရှင်မရနဲ့တတိယရင်းပဲဟာဒေါက်တာရေမဟုတ်ရပါဘူးဒုက္ခပါပဲဖိတိဖုန်ကြီးမျက်နှာညောင်ရက်လောက်ကျန်တော့တာမျက်နှာမလေးချွေးသီးတွေကရွေးစိတ်ထဲမရောက်ဘူးကာမလေးသွားကြည့်တော့ကာမလေးကမဲရွယ်မနေဘူးပျော့မြုံလေးခစီရိုးတဲ့ထုံစိထုတ်ပြီးခွဲစိတ်ပေးလိုက်တော့တိတ်ဝေဒနာမခံစားရဘူးအရှင်မရတကယ်ပဲကိုကြည့်တရားဖြူစင်ရဲ့လားဖြူစင်နေဒေါက်တာကျောင်းကလူတွေကမဟုတ်တန်းနေရရှောက်တမုံနေကြတာတခါကြီးကူညီမဖြစ်မေဘလို့ကူညီရမလဲခလေးကျုပ်ကိုပြသူမျက်နှာကြည့်ပြီးရွာလေးကဘသူနဲ့ရှားတယ်လဲကျုပ်ခံမန်းပေးမေကျုပ်ခံမန်းရင်မလွဲဘူးအရှင်ဘုရားတကယ်ဖြူစင်းနေနော်တကယ်ပါနော်မကြီးသွားခလေးယူကြည့်နော်မကြီးကလည်းခက်တီတီပဲဟုတ်ကဲ့ဆရာလို့တကွန်ပြောပြီးထွက်သွားတယ်ခဏနေပြန်လာတော့ဇလုံးတလုံးယူလာတယ်လက်ထက်ကဇလုံးလေးမှာကမလေးပိုက်တဲကခွဲထုတ်ထားတယ်တအုပ်ဘေးလုံးကြီးပါလာတာကောင်မလေးပိုက်တရားထွက်လာတာဥသွေမဲရှိသေးတယ်ဆက်ပြီးတော့ဝိပေးရအောင်ပါဖုန်းကြီးကမျက်မှောက်ကြည့်ကိုပြီးကျွန်တော်တလေနမူကြီးတလေဇလုံးလေးကလုံကြီးတလေကြည့်နေတာဝိရအောင်ပါအာဒေါက်တာရေဒီပြင်မိမတွေလည်းဒီလိုပဲဝိကြရတာပဲလားကျုပ်ပြင်ကြားဘူးပေါ့မကြုံဘူးပေါ့ဩဒီပြင်မိမတွေနဲ့ဘဲတူမလေးသူကအရွေးတော်ကောင်းကောင်းမရောက်သေးတဲ့ကောင်မလေးပဲရှိသေးတာအပြူတော်ဖြစ်သေးရဲ့လားမသိဘူးဟိတ်တီဖုန်းကြီးဆိတ်ရှုပ်တဲ့လက္ခဏာပြင်းနဲ့ဘာလို့လို့ဘာခံရမယ်မသိဘူးတပည့်တော်ကဲနိုင်တာကတော့ဒေလုံးကြီးကဆက်ဝတ်စရာမလိုဘူးတအုပ်ဘေးလုံးလို့ခေါ်ရပြာကိုဝင်ဆောင်တာမဟုတ်ဘူးဖျားခொနကစိတ်ပြက်လက်ပြက်ဖြစ်နေတဲ့ဖုန်းကြီးရဲ့မျက်နှာတော့ချက်ချင်းပဲဝင်လက်သွားပြီးတော့အမလီခုမှရင်ထဲကလုံးကြီးကျသွားတော့တယ်အဲ့လိုပြောပြီးနာဂရီကိုသူ့ကိုမပြမသိချောင်းမဆွဆွဲသိချောင်းနေမင်းတို့ထင်တာမှားချောင်းနေထင်ပါရဲ့ပြောနေလေရဲ့တကြီးလက်ချက်နာဂတောင်တန်းကိုရုပ်ရှင်ရိုက်ကူရင်လာကြသူတွေရှိခဲ့တယ်။သူတို့ခင်ဗျာတော်တော်စင်းစစ်ကကုန်ရှာကြတယ်။ဒါပေမဲ့သူတို့လိုချင်တဲ့ဇလန်းစက်ခွက်ရရှိဖို့မလာမဖြစ်လို့လာကြရတာ။လျှက်စီမီမရှိတဲ့အရက်လမ်းမဆက်တဲ့ရေကခက်ရာသီကူရုကနေအောင်ဖောဖောတီတီရှိတဲ့ရက်ကခက်ရှားရှားရေ။ရုပ်ရှင်ရိုက်ကူတဲ့အဖွဲကတောင်မော်တက်ပြီးရိုက်ကြမှာဆိုတော့ဟိတ်တီကိုလိုက်ခဲ့ပါဆရာ။နာဂရီရဲ့နတ်လူလည်းအကြောက်ထားပါတယ်။နာဂနဲ့လည်းကျွန်တော်ရုပ်ရှင်ဝဲရဲ့နတ်ပါပဲ။ကျွန်တော်ကိုရအောင်သူတို့စီးအောင်ကြတယ်။ကျွန်တော်လည်းတောင်မော်မြုပ်တာကြတော့တစ်ချက်ကုန်နှစ်ချက်ပြက်လောက်တစ်ခုပြီးလာပြီဆိုပြီးလိုက်သွားတာထုံးစံအတိုင်းဟက်တီဆရာတော်စီမှာတဲကြတယ်
မနက်မိုးလေးတော့ခေါင်းဆောင်မင်းသားအကယ်ဒမီဆုရှင်ကတဘောတန်လေးလမ်းမကိုင်းပြီးကျွန်တော်စီရောက်လာတယ်။ဒေါက်တာသွားတဲ့ဈေးပိုင်းရင်တခါတိုက်လောက်မျှပါတဲ့။ဟာမပါဘူး။တောင်းမမကျွန်တော်သွားမတိုင်ဘူး။ဘာလို့တော့အလုပ်ပို့တယ်ဒီမှာရေရှားတယ်။တရားပြုရလေးတယ်။ဟာဆရာလေဒီလိုဆိုရင်ဘယ်လိုလုပ်ရမလဲ။နင်းအောင်ဘုံကြီးစုမဆွမလို့ပြောကြည့်ပေါ့။ဟိတ်ဒီဘုံကြီးကသူ့เจ้าမှာရုပ်ရှင်ဖွဲ့တဲ့ဇက်လိုက်မင်းသားမင်းမီးတွေလာမင်းကြားကလေးကပြောနေတာ။တကယ်လားကြတော့ပို့ပြောတာပေါ့။ပြီးတော့အကယ်ဒမီမင်းသားတယောက်ကသူ့စီမှာသွားတဲ့ဈေးတစ်ခါတည်းအလူခံတဲ့ကသူ့အထက်ဘာမှအပန်းမကြည့်ဘူး။သဘုတ်တန်ယူသွားပြီးသွားတက်ရအောင်စင်းညင်ထည့်ပေးလိုက်တယ်။နှူးနှယောက်စလုံးဝမ်းသာလို့ပေါ့။အရှိဖေဟာသွားတဲ့ဈေးလည်းမပါပါလား။ပါတယ်အရေးပြောနေလို့သိတ်ကောင်းနေခပါပါပဲထည့်ပေးလိုက်တာ။နောက်နေ့လုံရင်လဲလာယူတကားကြီး။အကယ်ဒမီမင်းသားသွားလဲစတိုက်ရောအလူလီအမလေးတွေဖြစ်ကုန်တာ။ဖုန်ကြီးထည့်ပေးလိုက်တာသွားတိုက်စီမဟုတ်ဘူးတေဇောပန်းတွေ။ဟိတ်ဒီဖုန်ကြီးကအဲ့လိုရိုးတာ။ရုပ်ရှင်တစ်ဖက်လုံးပြောစရာကိုဖြစ်လို့ရုပ်ရှင်အဖွဲ့မှာနောက်ထပ်ပြောစရာရသွားတာရှိသေးတယ်။သူတို့ဆိုင်ကွင်းဟိတ်ဒီရွာကပြန်ကျွန်တော်စီယုံကိုလိုက်လေကြတယ်။ကျွန်တော်နဲ့သူတို့နဲ့တော်တော်ကိုရင်းနှီးခင်မိသွားကြပြီ။စီယုံမှာရှိတဲ့လူနာတွေစီယုံအချင်းတွေလှက်ပက်ကြည့်ပြီးသူတို့စင်မကောင်ဖြစ်ကြတယ်ထင်ပါရဲ့။သူတို့ပါတဲ့ပစံနဲ့စီယုံကိုသဒ္ဒါတဟားသလောက်လှူကြတယ်။ငွေ900ကျော်ရှာတယ်။ကျွန်တော်တို့စီကရှာတဲ့အလုံငွေနဲ့ဝါယာကျိုးတွေဝဲမိတိမကောင်းတာတွေလဲညာဝိုင်းစီးအောင်လင်းအောင်ရရှိရေးဆောင်ရွက်ပေးလိုက်တာသူတို့လည်းဝမ်းသာကြတာပေါ့ညနေမီးပေးမဲ့အချိန်သူတို့ပြုထားတဲ့ကုသိုလ်လာကြည့်ကြတယ်တစ်ဖက်လုံးနေနေလာကြတာတချို့လည်းနေဆောင်ချိန်ဆိုတော့ခက်ထူထူပေါ့ညနေ6နာရီထိုးလို့မီးလဲလာရောစီးအောင်နေမှရှိတဲ့နာကတွေလက်အမီထွက်ပြေးကြအော်ကြဟိကြတွေဖြစ်ကုန်တာသူတို့ဓာမျိုးကိုမကြုံမှုရှာကြပဲကိုတမနဲ့ရာသီဥရုကတာတာရရာနေအောင်နေဖြာလို့မြောင်ပြန်လေးကလည်းတတုံတုံနဲ့ကျွန်တော်စီယုံကိုလမ်းလျှောက်လာရတာတိတ်မီရတာရှိတာပဲဥရောပရဲ့နှွေဦးရှာတိဥရူဆိုတာဒါမျိုးတင်မာရင်လို့တွေးမိတာတစက်တည်းပဲကနေဒါရောက်နေတဲ့ဒေါက်တာတင်မောက်ထုံးကိုသတိရတယ်သူကများနေမကောင်းရဲ့လားကို့အတွင်းနဲ့ကိုလျှောက်လာချင်းတောင်မော်ကဆင်းလာရင်မိသားစုတစ်ခုနဲ့စီယုံဝင်ရောမှစုံကြပါလိမ့်ရောဒီမိသားစုကတောင်မော်မိုးထွေးရှာကတကြီးမိသားစုနာမည်ကြီးတဲ့တကြီးဒါနဲ့သူတို့ကိုစီယုံနဲ့ခေါ်ပြီးတော့အထိုင်ခိုင်းနေသူမပြောလေကျွန်တော်သိတယ်သူ့လေပင်ကြီးခွဲကျင်လို့ကျွန်တော်စီလာတာတာမော်ရောင်တကူတကားနဲ့တက်ပြီးလေပင်ကြီးတွေခွဲဟဲစိတ်ရဲလုံနေရလို့အခုကိုစီရုံကြီးကြီးနဲ့ဆက်ဆိုင်မြမြိုက်လာတာဆိုတော့ပြောတာပေါ့ရာသီဥရုကလည်းတာတာရရာဆိုတော့ဟန်ကြတယ်ကျွန်တော်ဝမ်းသာတယ်လင်းလင်းချင်းချင်းခွဲရစိတ်ရမယ်သူ့လေပင်ကမော်လမြိုင်ကျွဲကောတိလောက်နေနေကြီးတာမွန်ထွေးတကြီးကလူမုံများတဲ့လူနေမယ်ကြီးတယ်နီနာရွာရီမှာသူကားပြစ်တာပဲလုံခဲ့တော့ဖုံဝချင်းရွာရီကမနိုင်လို့သာကြည့်နေရတာသူ့ကိုမချစ်ကြဘူးအခုလေစီယုံကိုလာတာခါကဒိုင်းအိမ်မှာနာကဒိုင်းပြကြီးတက်လက်နေလက်ထဲမှာလည်းနှံတချောင်းကင်ထားသေးတယ်ကျွန်တော်သူ့ကိုစမ်းသက်တော့မှလှံကိုသူစနီးစီခဏပေးထားတာခါကဒိုင်းအိမ်ချွတ်မထားဘူးမွန်ထွေးတဲ့ကြီးကိုတေးချစမ်းသက်ပြီးခွဲဖို့ပြင်ဆင်တော့မှခါကထားကိုတမိလေးပြီးတယ်ခစီရိုးထုံစီထိုးပြီးခွဲကြတာသူ့အလုံးကြီးကကြီးတော့အချိန်နည်းနည်းပို့ပြီးဂယူးဆိုင်ရတယ်မတော်တဆဖြစ်လို့မရဘူးခြေချောက်လို့လည်းမဖြစ်လက်ချောက်လို့လည်းမဖြစ်တဲ့အခြေအနေလေးအာမင်းမင်းခွဲစိတ်နိုင်ခဲ့တယ်သူလေပင်တွေကအလုံးကြီးလေစစ်စလုံးလုံးနေမှာထိပ်ပြီးပြလိုက်တော့သူဝမ်းသာသွားတယ်။ခဏနေတော့ဒီလုံးကြီးယူပြီးသူတို့မိသားစုတောင်မော်ပြန်တက်တော့မှာတဲ့အန်ဟောစီဟာ။ဟာမလုံးနဲ့မလုံးကြနဲ့ပြန်လို့မရသေးဘူးအလုံးကအကြီးကြီးအချိန်နေစောင့်ကြည့်အောင်မှာချက်ချင်းမပြန်ရဘူး။အဲ့လိုပြောတဲ့ကအေးဆရာဝန်ကြီးဒါဆိုညနေမှာပြန်မေးတဲ့။မဟုတ်ဘူးညနေလဲသွေးမထွက်ဘူး။ခေါင်းမမှုဘူးဘာမှမဖြစ်ဘူး။မနာဘူးဆိုမှပြန်ရမှာ။ကောင်းတာကတော့မနှက်ပြန်တပတ်လောက်မှပြန်မှုအတွက်ဖြောင်းပြရတယ်။တကြီးကတော့ပြန်ချင်နေတော့တာပဲ။ကျွန်တော်ထမင်းစားဖို့အိမ်ပြန်နေ။တနပိစီအောင်မှနမူကြီးလည်းထမင်းစားပြန်နေ။စီအောင်မှရုံးဖွဲ့ပဲကြံခဲ့တာ။မိုးထွေးတကြီးရဲ့လက်ဘင်းကိုပတ်တီးစီပြီးပလတ်စတာနဲ့ကပ်ပေးခဲ့တယ်။ပတ်တီးဖုံးကသူ့နောက်လေကုန်းမှာတကြီးကသူ့အနာသွေးထွက်သေးသလားသွေးမထွက်ရင်ပြန်ရမယ်လို့နားလည်တာတော့ပတ်တီးကိုဖြေးပြီးသူ့လက်ဘင်းခွဲရကိုကြည့်ချင်တာ။ပတ်တီးဖြေးတာဖြေးလို့မရဘူး။ဒါနဲ့သူ့လက်ကိုယူပြီးလှန်နဲ့ထိုးခွေတယ်လှန်သွားကတိတ်မတက်တော့လှန်ချင်းနဲ့ထိုးပြီးပလတ်စတာတွေပတ်တီးတွေပြေဖို့သူ့ဘာသာကြိုးစားတာအနားမှာသူ့မိသားစုကလည်းမရှိကြချင်းလှန်နဲ့ထိုးရင်ပြက်ချိန်စောနဲ့စောင့်ထိုးလိုက်ပါလိမ့်မယ်လေပင်းအစ်ပြီးတေးပါလိရောကျွန်တော်ကဆေးအုံမှာဂရင်နေလို့ခန်းနီးနားမှာရှိတဲ့ဒိပြင်လူမျိုးနဲ့နှိုင်းရှိရင်နာဂတွေကိုဂရင်ဦးစားပေးတယ်ကျန်တဲ့လူတွေကစမ်းမြင်မှနေရာရတယ်မွန်ထွေးတကြီးလည်းဂရင်နေပဲလှန်ချင်းယူပြီးသူ့ပတ်တီးတွေကိုထိုးပြုတ်နေတာနေမေကလူတွေလည်းမြင်ကြပါလိမ့်မယ်တိုင်းမဲ့ဘသူမှမတားကြဘူး။မတားရတာလည်းဖြစ်မှာမတားချင်တာလည်းဖြစ်မယ်။မြောင်ပေးတဲ့သူတော်ရှိလိမ့်မလားမသိဘူး။မိုးထွေးတဲ့ကြီးကိုမချင်းမနစ်တတ်ကြဘူးလေ။တကြီးတည်တဲ့အကြောင်းစိယုံကလာပြောတော့ကျွန်တော်ဖြစ်လက်ပြန့်အံ့ဟောသွားတာ
ငါခွဲခဲ့တာအကောင်းကြီးပါဘာလို့တရားတာလဲစဉ်းစားလို့မရဘူးစင်းအောင်ကိုချက်ချင်းလိုက်ကြည့်တော့မှသဘောပေါက်တော့တယ်သူဇနီးကိုနှစ်ယောက်ကြတော့တည်သွားပြီလို့ပြောတာမရှိဘူးသူတို့မရှိကြခိုက်တဲ့မိနစ်ပိုင်းလေးနဲ့တည်သွားတာရုံနိုင်စရာမရှိဘူးမဟုတ်ဘူးမတည်ပါဘူးအိတ်နေတာပါမဟုတ်ဘူးတည်ပြီမျက်နှာကြည့်ညိုသွားပြီးတော့မမြင်ဘူးလားတည်သွားပြီမနေရှင်းပြရသူတို့လည်းလှုံ့လို့ကြဘလို့မှမကြတော့မှငိုကြယိုကြတာစူညံသွားတာပဲကဲတကြီးလောင်းကိုဘလို့လှုပ်ချင်တယ်လဲဆိုပြီးတကြီးကတော့မီးတော့ရွာကိုပြန်တဲ့အချိန်သာထမ်းမဲ့သူမပါဘူးရွာကလည်းဝေးတယ်သူတို့ရွာဝင်ချင်းမှာတော့တကြီးရဲ့ဩစာအနာတိတ်ကြီးတယ်ရွာမှာသူတို့ထုံးစံနေညီတကြိုတလူဝကက်ပေါ်မှာတင်းစင်ထိုးပြီးတဲလုံးနဲ့ထားချင်တာစင်းအောင်ခေါမိုးပေါ်မှာပဲဝကက်တင်ပြီးအလောင်းကိုထားပါတဲ့ဟာဒါတော့မဖြစ်နိုင်ဘူးလုံးမပေးနိုင်ဘူးစကံပြန်နဲ့မျိုးမျိုးပြောတာကိုသူကလည်းတကြီးလောင်းမှုမလျှော့နိုင်ဘူးဒီစင်းအောင်အမိုးပေါ်မှာပဲထားပေးရမယ်တဲ့ဘလို့မှညှိနိုင်လို့မကြတော့တကြီးတက်ကြီးတဲ့ခရိုင်ဝန်ဦးတီမောင်ခေါ်ပြီးအပြည့်ပြတ်ကုန်ပြောပြရတယ်အမိုးပေါ်ကြည့်ပြောနေတာစကယ်ပြန်တဲ့လူအိဒိဘေကောင်လွဲသလားစင်မြင့်ကလေးထိုးပြီးထားပေးရမယ်ပြောတာများဖြစ်မလားသူတို့ရွာမှာတော့ဝကက်ကျန်းပေါ်မှာလောင်းတင်စင်မြင့်ကလေးနဲ့တင်ပြီးတော့တက်ကဲမိုးပေးထားတာပဲနောက်တော့ခရိုင်ဝန်စီစဉ်တဲ့အတိုင်းစင်ဝင်ထိတ်ကရှမ်းနဲ့စင်နာမှာစင်မြင့်တစ်ခုထိုးပြီးတော့ဒေသပင်ကြီးအရေးအောက်မှာအလောင်းစင်ထိုးပေးလိုက်ရတယ်ဒါတော့မှမနေ့ချုံမပြောရတာရေးသူတို့ဘာဝတောင်မမကျွဲရှိတယ်နွားနောက်ရှိတတ်တယ်ဝက်ရှိမယ်နွားရှိမယ်နွားကရှိတော့ရှိတယ်အတော်ရှားတယ်ခွေးတွေကြက်တွေလည်းရှိတယ်ဒီကောင်တွေကိုနာကတိုင်းရင်သားတွေကတတ်မှုထားကြတယ်ကိုကျွဲကိုနွားကိုမတ်သားနဲ့ကိုတချို့ကနရွယ်နေနေလှိထားတယ်တချို့ကညာဘက်ပေါမှာဓာတ်နဲ့ကြက်ချီကတ်တစ်ပြီးမှတ်ထားကြတယ်လူတယောက်နေမကောင်းရင်နတ်ဆရာကအကောင်တကောင်တက်ပြီးနတ်ပူစော်ခိုင်းနေအဲ့ဒီကနတ်ဆရာကအကောင်တကောင်ပူစော်လိုက်တဲ့တရဝါစီကအသားထက်ပရိုတင်းနဲ့ရားလိုပဲဖြစ်ဖြစ်ပြန်ပြီးတက်တာနေကောင်သွားတာမျိုးလေးရှိတယ်လို့ရေပူဇော်ပြီးကမှယောဂပိုတိုးလာတာမျိုးလေးရှိတယ်ကျွန်တော်တွေ့မှုတာကတော့ယောဂတော်တော်သေးတဲ့လူနာတေကောင်ပေါင်းလေးဖြစ်တဲ့လူနာအတွက်ဒီပြင်ကြက်တို့ဝတ်တို့နဲ့နတ်ပူဇော်ပြီးမရတဲ့အဆုံးသူတို့မုံမြတ်ထားတဲ့ခွေးနဲ့ရေပူဇော်ဖို့ပြင်ဆင်တာကြုံမှုတွေခွေးကိုနတ်ပူဇော်တာဟာနောက်ဆုံးအဆင်းအမြင့်ဆုံးကုထုံးပဲခွေးကိုကျုံနဲ့ကြည့်ပြီးအစာကောင်းကောင်းကျွေးတယ်ကောင်းမြင်လဲပါတယ်အသားကြောင့်မီးပုတ်ပြီးထုထောင်းအရွက်တင်လဲပါပြီးတော့ခွန်ရီပါတိုက်လိုက်သေးတယ်ဘိုက်ကိုတင်းပြီးဖောင်းနေအောင်ကျွေးတာဘဲမှမသွားရတော့ခွေးကဘိုက်တင်းပြီးလှဲနေရောအိမ်နေရင်နှိုးပြီးထွက်ကြည့်မစားစားကြင်အောင်မျိုးမျိုးကျွေးတာခွေးကထဆားလိုက်ခွန်ရီရက်လိုက်စိတ်တန်းကြစားရတာဘိုက်ဝပြီးတင်းနေပြီးဆိုမှခွေးရဲ့ခြေနဲ့လက်နဲ့ကိုအနှွယ်နဲ့ချီနှုတ်သီးကိုလက်နဲ့ချုပ်တာတချို့ကလည်းအသိရထားတဲ့ခွေးနှုတ်သီးပုံချင်းချင်းလေးဆွတ်လိုက်တယ်တရိတ်ဆန်ကူဆရာဝန်နေလူကူးတဲ့ဆရာဝန်နေအနာတော်မီတကြွနဲ့ဆိုပေမဲ့နာခနဲ့ဆရာကိုမှီမဲမထင်ဘူးခွေးရဲ့နံရိုးကြောင်ကိုလက်တင်လိုက်တော့ပြီးတော့အသာရွှေ့လိုက်တော့အယုံမှုတဲ့နံကြောင်ပေါ့အဲ့နေရာကိုတေးချကြုံထားတဲ့ဝချုံနဲ့ထိုးချလိုက်တာတစ်ချက်ပဲပြီးမှခွေးလက်ချောင်းသေးကိုဓာတ်နဲ့လီးပြီးဖောက်ကြခံယူပြီးတော့လူနာကိုတိုက်တယ်လူနာကလည်းယောဂအတော်သေးနေကျွဲနေပါပြီပရိစ္ဆာနှမျိုးသုံးမျိုးနဲ့ပူဇော်ဖို့နတ်ဆရာကအမင်းပေးပြီးခုလာမန်းနာရီမှုတ်တာရီပါတာမှုတ်ဘူးသူတို့သိချစ်တဲ့တကြမ်းနဲ့မီးဖို့ရဲမီးလုံရင်အတူတဝဲအိတ်တက်ခွေးကိုနောက်ဆုံးကုတုံအဖြစ်နတ်ဆရာကသဘောထားတာလူနာကလည်းယုံကြည်မှုအဖြစ်နတ်ဆရာအသက်ခိုင်းတဲ့တရိတ်ဆန်တက်ပြီးပူဇော်ရင်ပြောင်းမယ်လို့ယုံနေဒါပေမဲ့ယောဂရီကပြင်းကုတုံကလည်းမမှန်တော့အနှိမ့်စသဘောကိစ္စချောပါလေရောဝယ်လွန်သွားသူတွေကိုသူတို့ရေထဲလည်းမြှောက်မပြစ်ဘူးမီးလည်းမတကြူတချို့ရွာတွေကဝကက်ကြမ်းကြီးမော်တင်နေဆင်လေးတစ်စင်တိုင်လေးတိုင်နေထူတယ်လူရဲ့ရှင်စိုးလောက်မြင့်မာပေါ့အဲ့ဒီဆင်းလေးပေါ်မှာအလောင်းနေထားတဲ့ဝကြမ်းခင်းကိုတင်ထားပြီးတက်ကင်နဲ့အမူးမူပြီးထားတယ်။ဆင်းရဲ့ချိန်မှာခြံခက်ပြီးတော့ဝက်ကိုထည့်ထားလိုက်တာပဲ။အလောင်းကတက်တဲ့အရှိအရွယ်အရှိရင်းလောက်တည်းဝက်ကစားဖို့ပေါ့။ကျွန်တော်တို့ကိုဒီလိုလောင်းပြင်တာမကောင်းဘူး။ကျမ်းမာရင်နဲ့မညီဘူး။မြင်ရင်လည်းမြှုပ်ပါ။မင်းရင်လည်းတကြိုပြစ်ပါလို့စီယုံကြည့်တယ်။တို့လည်းမကန်ကြဘူး။လုံလုံကြမယ်ဆိုရင်ရက်ဆက်လွန်ရကြမှာပေါ့။မသေးခင်ကချစ်ကြတယ်မဟုတ်လား။ချင်ရင်ပါလို့မြေကြီးထဲမှာရန်ဆက်ဆက်မြှုပ်ပြရမှာလေမိရှုပ်ပြဖို့ဆိုတာစိတ်တောင်မှမကူဘူးလူသေးကိုသူတို့ကထမင်းသွားခွန်ကြတယ်တချို့ရွာတွေမှာတော့အိမ်ရဲ့ရှိခဲ့ပြင်လို့နေရာအောင်မှာကျင်းနေချင်းတူတယ်ငါးပေ၆ပေလောက်နဲ့မေလူတွေကိုချောင်းချောင်းဆင်းလာအောင်ကြည်တယ်ပြီးတော့လေယာဉ်တစ်ကျင်းလှုပ်ပြီးချထားတယ်အဲ့ဒီကျင်းထဲမှာအလျားလိုက်ကျင်းနေချင်းထပ်တူပြီးအလောင်းကိုအဲ့ဒီကျင်းထဲထည့်ထားတယ်တေသူရဲ့ခေါင်းကိုတော့အပြင်ထုတ်ထားတယ်ထမင်းကျွေးဖို့ထုတ်ထားတာတဲ့ကျွန်တော်တောင်မွေတက်တာဆေးကုရာအပြင်သူတို့ရဲ့ဒလိထုံဆန်းရည်ချင်းမှုတွေကိုသိကျင်လို့တက်နေရလဲပါတယ်။ဒါမှကျွန်တော်သူတို့နဲ့တသားလေးကြပြီးကုသရှေးရကာခွေကြီးကလုံနိုင်မှာပေါ့။သူတို့မှာချစ်စရာဒလိတွေရှိတယ်။အံ့ဩစရာရည်ချင်းမှုတွေလည်းရှိတယ်။ပြီးတော့နားလေးဘူခတ်တဲ့ထုံနှန်းစင်လာတွေလည်းရှိတယ်။တောင်မော်ရွာမှာ
ရှင်းနေကိုနေအွယ်ကလေးတွေကစားနေကြတာသူဆန်းဆန်းတွေ့ဘူးလေမြေပြန်ကကလေးတွေမှာကစားစရာနေအမျိုးစုံရှိကြတယ်မဟုတ်လားထုတ်စည်းတို့မယ်ဖန်ကုန်မယ်ရွှေစုံညုံလောက်ကြမယ်ပေသီးကော်လီပြစ်မယ်ကြီးသားရှိုက်မယ်အမဲစုံရှိမယ်သူတို့စီမှာလည်းလို့ကစားစရာတိတ်မတွေ့ရအောင်မြေပြန်ကြဲကြဲလွင်းလွင်းကလည်းရှားတယ်မဟုတ်လားနာကကလေးတွေကစားကြပုံကိုမြေပြန်ကကလေးတွေမြင်အံ့ဩကြလိမ့်မှာသူတို့ကစားကလေးတွေကိုဖမ်းနေတိမိငါထွက်တဲ့အစီအမျိုးဝလုံးမှတုတ်ထားပြီးလာနာရိတ်ကမပြတ်နိုင်တဲ့ငှက်ကိုဖန်တာစာကလေးတမပြစ်ခင်မှာကလင်းရီစာကလေးရဲ့အမိကိုသူတို့ပစတ်တဲ့ထဲလိုက်အတောင်မှန်ကိုစရွေးစုပြီးလှုပ်လိုက်တာစာကလေးကဝဝိမပြတ်နိုင်တော့ဘူးအမိကလည်းပဲ့လို့မရပြုတ်မရနဲ့ဘုတ်ဆူအောက်ပြုတ်ကြတာအဲဒီကကလေးကပြေးောက်အမိကိုပစတ်တဲ့ပြန်ထဲစရွေးစုပြန်လှုပ်အောက်ပြုတ်ကြလိုက်ောက်ဘေးဘဝကျင်းမှာကြည့်တဲ့လူကြီးလူငယ်ကြားမှာပရိသတ်ကရီကြမောကြဘလို့ပြောရကစားရတာငါးရက်ကောင်မြေပြတ်မှာဝဲတဲ့တောင်ပေါ်ရှောင်းအောင်လို့မောင်းတင်ရတယ်ဒီပြေချွာကနွားတောင်မော်ရွာကိုမောင်းတင်နေဆိုတာပါဇက်ကအပြုံးလွယ်တဲ့လောက်လက်တွေ့မှမလွယ်ဘူးနွားရီခင်ဗျာတောင်ဒီပေါ်တက်ရင်တိတ်ပင်ပန်းလွယ်တာသူတို့တက်နေကြမှာမဟုတ်ပေအချိန်လဲတိတ်ပြရတယ်နွားမင်းမဲလို့မတက်နိုင်ရင်တော့ဝါမင်းနေခုတ်နွားရဲ့လက်တွေချီပြီးရှော့ကျိုးနွယ်ကျိုးနဲ့တုတ်ပြီးလူရှိအောင်ထန်းတင်တော့တာတချို့ဆိုအဖော်ပေါင်းကောင်းရင်လူရှိအောင်နှစ်ဆိုင်လောက်တလဲစီထန်းတာနွားမောက်တင်တာထက်မြန်နေတယ်သူနွားဝယ်သွားကိုကလိုက်ကိုနွားဝယ်ရင်သူကလိုက်လက်စားလိုက်တယ်လို့လှုပ်ကြတာဒီအတွက်ထန်းကပိုးကတပြားတစ်ချက်မှမပေးရဘူး။ထမင်းကျွေးခမီးတိုက်ဘလူကူညီလိုဆက်ရှိတာမျိုးကြောင့်ချစ်စရာကောင်းလေးစားစရာကောင်းမြတ်ရော။ဝယ်လာတဲ့နွားအစ်ကိုမနှက်ကြရင်စားခွန်နေစားကြည့်တယ်။ကိုနွားကိုမှတ်မိအောင်ပုတ်သက်ပြီးရင်းနေအောင်လုပ်တာ။အနီးနားမိတ်ဆွေတွေဆွေမျိုးကလည်းလာကြည့်ပြီးနောက်ဆုံးဝယ်လာတဲ့နွားရဲ့ကြံ့ရင်တွေဘွေတွေကိုမှတ်ကြတာ။နှစ်ရက်သုံးရက်စားကြည့်ပြီးပြီဆိုတော့မိတ်ဆွေတွေနဲ့ပဲနွားကိုဆွဲပြီးတော်ရဲလှုပ်လိုက်တာ။မလုပ်ခင်မှာအမှတ်သားတစ်ခုကိုလုပ်လိုက်သေးတယ်။နောက်ပွဲလမ်းရှိလို့ပဲဖြစ်ဖြစ်နတ်တေမိုးပဲဖြစ်ဖြစ်နွားဖမ်းမှုလိုတော့မှတငယ်ချင်းတစ်တိုက်တော်ရင်ဝင်ပြီးလှုပ်ထားတဲ့နွားသွားရှာကြတော့တာတော်နေရှာကြရတာပုံအဲဒီကနွားကသူတို့ဘာသာဘာဝနွားနွားချင်းဆက်ကြတာလားကျွေးနေဆက်ကြတာလားနွားနောက်တို့ပြောင်းနှုံးနဲ့ဆက်ကြတာလားမသိတဲ့နွားကလေးပါလာရောအဲဒီကပြောကြကကြခုံကြခေါင်းတော့ကြစားကြသူတို့ဘဝဒီလိုပြောကြတာလीသူတို့စီးရှိတယ်သူများနွားသူများကျွေးမဆွဲဘူးဘယ်တော့မှမမောဘူးမဆွဲရင်လည်းလက်မခံဘူးတမတော်ကလူတွေနဲ့ခဏခဏပြဿနာတက်တယ်။သူများပစ္စည်းလည်းမယူဘူး၊သူတို့ပစ္စည်းလည်းမယူနဲ့။တနက်တွေနဲ့စစ်သားတွေကိုနာဂတွေကဓာရီလန်တွေနဲ့ဝိုင်းထားတာ။စစ်တပ်ကနွားဖို့အလျှော်ပေးရတဲ့တာဒကတွေရှိတယ်။ပစ္စည်းနဲ့ပတ်သက်ရင်တော့စီးဆောင်ကြတဲ့လူမျိုး။အသက်သခင်တောင်ပေါ်မှာပဲလူငယ်တွေကလေ့ကျင့်ရင်ကစား၊ကစားရင်လေ့ကျင့်နေကြတာတွေ့ဘူးလေ။နာဂတိုင်းရင်သားတွေမှာတတိရှိတာကလည်းယောက်ျားကောင်တယောက်ရဲ့ဂုံပုတ်ပြီးတော့တောင်ဟိုက်ဒရိတ်ဆန်တွေနဲ့ရင်ဆိုင်တွေ့ကြရတဲ့လူမျိုး။အရေးကြုံရင်တက်လုံကောင်းရမှာသူတို့ဘွားကမဆိုးလို့ပြီးအသားတက်ဖြည့်ဆည်းကြရတာလည်းရှိတယ်လူငယ်တွေတယောက်တိပိကြီးတပင်မှာကပ်ပြီးတော့ရက်ပေးရတယ်နောက်တယောက်ကလှန်တပြေးကနေအလှန်နဲ့လှမ်းပြီးပြေးရတယ်တမတ်ထားတဲ့စီနောက်ကနေပြေးလာပြီးစီရောက်တဲ့အခါတိပင်မှာကပ်ရက်နေတဲ့သူငယ်ချင်းကိုချိန်ပြီးအလှန်ကိုပြစ်တာတိပင်ကပ်ရက်နေရင်လူစီချိန်ပြီးပြစ်တာလှန်ကဘေးကထွက်သွားလိုက်အပေါ်မှာကြော်ပြီးသွားဆိုင်နေလိုက်ဘေးမှာလူကြီးတွေကလည်းပွဲကြည့်တယ်လို့ကြည့်ပြီးဝေဖန်ကြတာပဲတတိလည်းရှိအောင်လို့လဲလဲတက်အောင်လို့လေကျင်ခဲ့ကြတယ်ထင်ပါရဲ့ကိုသာလူကိုပြောမိတယ်မတော်တဆများလူကိုထင်ရင်ဒုက္ခပဲအခက်မသိရင်အသက်အနည်းရရှိတယ်ဒီပြင်းနေနဲ့လေကျင်လို့မရဘူးလားကောင်ရိုးတို့တကိုင်းတို့မှလူပုံသဏ္ဍာန်လုပ်ပြီးလှန်ပြစ်လေကျင်ရင်ကောဒါပေမဲ့တတိအရာမှတပင်းကိုကြောက်ခတ်ဘူးမှရင်ဆိုင်ရမယ့်အနည်းကိုစဉ့်ကြံခံနိုင်မှာမဟုတ်လားကျွန်တော်ဒီလိုလေကျင်နေကြတာကိုကြာကြာမကြည့်ချင်ဘူးတတိကြောင့်လို့တော့မဟုတ်ဘူးမခံစားနိုင်တာလို့ပဲပြောရမယ်ကျွန်တော်တို့လှည့်ထွက်လာလို့မှဘာတော့မြန်လောက်ရှိသေးတယ်နောက်ကနေမူဆေးလောင်ကြီးမူဆေးလောင်ကြီးနဲ့အော်ခေါ်တန်ကြားလို့လှည့်ကြည့်လိုက်တော့တပင်းမှာလှန်တန်ဆိုင်လျက်ကြီးဒါနဲ့လှန်ကိုဆွဲပြုတ်ဘိုက်ကိုဖွင့်ချုပ်တင်တာချုပ်ပြန်ပြီးပိတ်ပြီးခေရတယ်အမှုတွေဘာတွေလဲမဖြစ်ဘူးရောချင်းလဲမပြီးရဘူးမင်းတော့ကဘာမကြည့်ဘူးဒီလိုစိတ်မျိုးမရှိဘူးအေးနေနေအောင်ပေါ့ထင်းခွေမကြုံရေခက်ကြုံမှာပေါ့ဆိုရင်စိတ်မျိုးဆိုတာဝေလာဝေးကျွန်တော်တတိရှင်နာကလူငယ်တယောက်ကိုကဲခဲ့ဘူးလေကက်ထရာဆိုင်ကလင်း16တောင်းနဲ့မန်းတွေပြောက်နာရီကျက်စီခဲ့တာနာခတိုင်းသားတွေသာသမီမွေးခဲ့ရင်နိုးတိုက်တယ်ရေမတိုက်ဘူးနိုးမတိုက်အရင်ခောင်ရီတိုက်တယ်ရေကရှာရီရှိတဲ့ရေကိုခောင်ရီဖောက်ရမှာသုံးတာကလင်းငယ်ပစ္စည်းကွေးကလေးကခေါင်းထောက်ခဲကြတာသူတို့ခေါင်ကအာဟာရဖြစ်တယ်ဒီလိုရင်းရင်တော့ယုံကြမေတာမထင်ဘူးကောင်းကြီးတို့ဆန်းတို့နဲ့ခေါင်ပေါက်နိုင်တဲ့သူရှိတယ်လူတိုင်းကောင်းကြီးတို့ဆန်းတို့မသုံးနိုင်ကြဘူးပြောင်းတို့လူတို့ဆန်နီဆက်ဝါတွေနဲ့တစင်းနဲ့ရောပြီးခေါင်ပေါက်ကြတာအိုရေထဲပေါက်သူရှိတယ်လို့ဝါကြည့်တော့တဲ့ထဲ့ပြီးတော့ခေါပေါက်သူလည်းရှိတယ်။ဝါကိုစုပ်တန်လုံးပြီးစုပ်တော့ကြတယ်။ဝါမြုံကလေးရဲ့ထိတ်ကိုထုဖွာပြီးစကားလိုရက်ထားတာ
ကောင်ဖတ်တွေမပါတဲ့ခေါင်ရည်ကြီးဆုပ်ရအောင်လို့အခါကြိုက်သူကအခါတော့ကြတယ်ကျွန်တော်ကတော့ရောက်ခိုက်ညင်းမနေဘူးအခါလေသူ့တတိနဲ့သူသူ့ရတာနဲ့သူနာခကိုရောက်တော့နာခလိုကြည့်ရတာပဲကျွန်တော်ဘဝမှာထူးထူးဆန်းဆန်းတွေ့ကြုံတွေ့ရတဲ့အထဲမှာတောင်ပေါ်ကရှာတရမှာခမီးတော့ပြန်ကြတာကိုမှတ်မိနေတယ်ယောက်ျားသားတွေရောမိမတွေရောတောက်ကြတာမိမတွေကသူ့ခင်မွန်းတဲ့ကိုတိုက်တယ်မွင့်ရင်သဘောကျကြဝိုင်းရင်ကြပြောကြတာမိမတွေလည်းတောက်ကြပေမဲ့လင်းလောက်ပြေးလောက်မတောက်ကြဘူးနေ့လယ်မိုးတဲကနေနောက်တနေ့နေထွက်တဲ့အထိရွာလေးမှာဆုတောက်ကြခေါင်းတောက်ပွဲရှိတဲ့ကြားလို့လာလေသူမိတ်ဆွေတငယ်ချင်းရွာလေးဝိုင်းမှာလေးတောက်သူ့အိမ်ကိုရင်ခေါ်သွားပြီးတိုက်ကျွန်တော်ကိုသူတို့ခင်ကြမင်ကြတော့ဟွေရင်တစ်ခွက်ဒရင်တငုံကိုယ့်ဘက်တစ်ကြိုက်နှစ်ကြိုက်ဒီဘက်သုံးကြိုက်ကြိုက်ဆိုတော့ကြားတော့လေမူးတော့ပုံမူးတော့အိပ်ပျော်သွားတရင်တို့တော့ထထိုက်ပြန်ရောပြင်စင်တော့အိမ်မနဲ့ကနေကောင်းမထွက်ဘူး၁၇နှစ်လောက်မှနေထွက်တော့အတော်မူးတော့ပုံကျွန်တော်တို့ရဲ့တက်ကိုကဲခဲ့တယ်လို့သူတို့လေကျွန်တော်အသက်ကဲတယ်တော်ရဲကဂျင်းတွေတူလောင်ငရုတ်သိစိမ့်လဲပါတယ်ထောင်းပြီးတော့ကျွန်တော်ပစက်တဲ့ထက်တောင်ကျက်သူနေပါပါတယ်တတိယအောင်သူတို့နီးနဲ့သူတို့ထဲတာဒါတွေကျွန်တော်မသိဘူးတပည့်ကိုသားလူကပြောလို့သိတာကိုကပွဲဆိုတဲ့ခေါင်းတော့ကြတဲ့ပွဲတော့မကြုံဘူးမလဲတဲ့သူကပထမဆွေတာဘာစုမှတော့ရတာမဟုတ်ဘူးစံချိန်တင်ကြရွာကုန်မြစ်တင်ကြတာမျိုးနောက်တစ်ခါလဲသူတို့ကျွန်တော်အသက်ကိုကဲခဲ့ကြဘူးလေတောင်ပေါ်မှာကြုံခင်းရှာတာပဲကျွန်တော်ရောက်သွားတော့နတ်ဆရာကိုတိုင်ကသူ့လက်ကလူမမတယောက်ကိုကျွန်တော်ကိုအပ်တယ်အဖျားရက်ရည်နေတာအာရင်ကုန်ခန်းနေရဲ့လူမမကျွန်တော်စမ်းကြည့်တော့ဦးရောင်ခန်းပြဝေဒနာရှင်လို့အဖြေထွက်တယ်။နတ်ဆရာကနွားတဲ့ကောင်ရစ်ဖို့ဆိုရမယ်လို့အမိကြတာလို့သူငယ်ချင်းတွေကနွားတဲ့ကောင်တုံနေဆွဲလာခဲ့တာအိမ်သားမှတွေ့ခဲ့တယ်။လူနာကိုစမ်းသက်စစ်စစ်ဆေးထိုက်ပြီးလို့မှ10မိနစ်မကြာဘူး။တရားလုံးစူးစူးညံ့ညံ့အော်ကြဟိကြနဲ့ကိုလူယုံကြည်ကြတာ။ရွာနဲ့ဝေးရကိုလဲလဲပြူပြူပဲကျွန်တော်အန်အားသိနေတယ်။ဘာလို့လို့ဘာကန်ရမယ်လဲမသိ။သူတို့စကားလဲနားမလဲ။လူနာရှင်ရဲ့သားကသူ့ဘီကိုလာပြီးပကုံးမော်ထမ်းပြီးကျွန်တော်လည်းလက်ဟန်ချည်ရနဲ့အဝေးကိုလက်ညှိုးထိုးအပြေးခိုင်းနေလမ်းပေါ်မှာလူကြီးလူငယ်ကလေးတွေပြေးနေကြပြီတကြီးကကျွန်တော်လက်လာပြီးအထမဆွဲအတင်းပြေးကြရတယ်ကျောပွေးကြီးကိုမယူနိုင်ဘူးပြေးတာမှတမိုင်ခွဲလောက်များရှိမလားမသိဘူးအတော်ဝေးတဲ့နေရာမှာရက်ကြအမောပြေကြစကန်းချချတော့တာဘာလို့ပြေးတာတော့ဆိုတော့တောင်းနဲ့ကျဲကောင်းနေတက်လာလို့ပြေးတာတဲ့ဒူးလေးတွေဓာတ်တွေလှမ်းတွေရှိတဲ့တတိလေကောင်းနေနာခတိုင်းသားတွေကြောက်ကိုဖမ်းခဲ့ကြတော်ဝတ်တို့ဝဝွန်တို့လည်းအသေးတက်နိုင်ခဲ့ကြတယ်သူတို့တွေတော်နေကြကောင်ကြမှာလက်လို့ထွက်ပြေးရသလားသူတို့ရဲ့ရဲဝံ့မှုတတိရှိမှုကိုကျွန်တော်နည်းနည်းတော့တန်တရားဝင်မိတယ်အညာလုံးမောင်နှင်းမှနေကြတယ်လူငယ်တွေကကင်းကိုအလှဲ့ကြဆောင်နေချမ်းကလည်းချမ်းတော့ကလည်းရှိနေတော့တထိတ်ထိတ်နဲ့အိတ်မပြောမနဲ့လင်းကနေမှတစ်ချက်မြင်းကနေပြောတာအယုံတက်တော့ကိုရွာကိုခြေတန်လုံးလုံးပါးစပ်လုံးလုံးပြန်ခဲ့ကြတယ်သူများရွာကိုဝင်စီးပြီးတော့ခေါင်းဖြတ်ကြတယ်ဆိုတာဒီလိုပဲထင်ပါရဲ့နှုတ်လုံးခြေတန်လုံးလုံးရွေရှားနေရတာကခြောက်ချားเสียတိုက်ပွဲတပွဲစစ်စင်ကြီးတစ်ခုတားကောင်ကိုချောင်မြောင်ရတယ်လို့ရွာကလည်းတိတ်လို့စိတ်လို့တစင်တရဲတွေပြောမှုတဲ့ရွာတရားနဲ့တောင်တူသေးတော့တာညီမိုးချင်းလုံးလိုက်ကြည့်တာသူတို့ကြောက်ရတယ်ကိုလူထွက်ပြေးခဲ့ရတယ်ဆိုတဲ့နေကျဲကောင်ကတကောင်မှမတွေ့ဘူးလူမမအတွက်ရစ်ဘူးစောဖို့တော်နင်းရှာခဲ့တဲ့နွားကလေးခင်ရတော့အယုတ်ကြီးကြမ်းတော့တယ်အသားအရေးအယုတ်တစ်ဖက်မှမကြမ်းခွေးစာကြောင်စာတော့မချမ်းနွားတကောင်လုံးအကုန်မြောင်ကိုစားသွားကြတာနွားလေးနေရာကနေခန်းစားကြည့်မိတယ်အတော်အခန်းရခက်နားချင်းရှာမှာပဲကျောက်တွေလက်တွေပေါ်ကနေတွံ့ရတက်လာပြီးကြိုက်ဆွဲစားတော့ကြပုံနေပုံပေါ်ကြည့်မိတယ်ညာတယ်ပြီးပြီးစားကြသလားတိတ်တိတ်ဆိတ်ဆိတ်အဝလွေးသွားကြသလားကျွန်တော်တို့တိုင်းမိကိုစင်ရတွေနဲ့အောင်လုပ်ခဲ့ကြတဲ့တရားခံတွေရှိတယ်ကိုလူမျိုးသေးသားချင်းစိတ်ဝမ်းနေကြွေးပြီးပြည်တော်စုပြည်ကွင်းလူလူပြည်အောင်လုပ်ခဲ့တဲ့တရားခံတွေရှိတယ်အလွန်တန့်စင်မွန်မြတ်တဲ့သာသနာကိုညှို့နှံပြီးအတေရုံအောင်လုပ်ခဲ့ကြတဲ့တရားခဏ်တွေရှိတယ်။သူများဥစ္စာစီးစိမ်ကိုမတရားအနိုင်ထက်နဲ့လူယူသိမ်းပိုက်ခဲ့ကြတဲ့တရားခဏ်တွေရှိတယ်။တရားခဏ်တွေတရားခဏ်တွေကိုတည်နှံချမှတ်ခဲ့ရင်လျှက်စီကလေးတိုင်းလည်းမသုံးစီခြင်း။လဲပင်လည်းကြုတ်ခွင်းစို့တောင်းမပြုတ်ခြင်း။စီထိုးပြီးတော့လည်းမကွက်မျက်စီခြင်း။လဲပင်လည်းကြုတ်ခွင်းစို့တောင်းမပြုတ်စီခြင်း။စီထိုးပြီးတော့လည်းမကွက်မျက်စီခြင်း။မျက်စီကိုပိဆာနဲ့စီးပြီးတော့စစ်သားတွေပြတ်တန့်ရင်လည်းကြီးစံကုန်နေ။ပြင်းပြေကြဲကြီးမှပွဲကြည့်စင်မြင့်ကြီးတွေဆောက်ကလေးတိုင်းမှာအထိုင်ခိုင်းပြီးတော့နေကျဲကောင်းနေကိုတရားခံတယောက်တနေ့နုံနဲ့ဆင်းရဲလိုက်ကြရင်ကိုစင်မြေပေါ်မှာဝါသနာပါသူခက်စားချက်ပြင်းသူနာကြီးသူတွေအခမဲ့အရာသာခံလာကြည့်လဲကြဆိုရင်ကိုပြီကိုလူမျိုးကိုတာသနာချစ်တဲ့စိတ်နဲ့တွေးကြည့်မိတယ်တိုင်းမြင်တဲ့လူမျိုးပေါ်ရရက်ဆက်ဆက်ပပတ်ဆက်ဆက်လှူထားကြသူတွေကိုတခါတလေတော့ပပတ်ဆက်ဆက်ပဲလက်စားချစ်ပြင်းရင်စိတ်ပေါ်မိတယ်အဖြူရောင်လန်ကုတ်တီတနေ့တော့စောမကြီးဦးစောမျက်စိန်ကျွန်တော်စီကိုလမ်းလျှောက်ရကအပြန်ဝင်လာ ड़ी ဒီဘုတ်ကိုတလို့လာခဲ့တယ်အเจ้าတကူကူကြောင့်နာရာပေးဖြစ်ရမယ်ဆိုပြီးတော့ကျွန်တော်တွေးမိတာ
ကျွန်တော်ကိုမာကျောင်းသားကျောင်းနေမေးတယ်ပြောတယ်ဆင်းအောင်ကျောင်းနေစကားမရှိစကားရှာမေးတယ်ပြီးတော့မှစောပါကြည့်သူပြောချင်တာကိုပြောတော့တာဆရာနောက်သုံးလေးရက်နေရင်တော့လဟဲကိုသွားရအောင်လိုက်မလားဆရာတီမထားတဲ့လဟဲမြုပ်ကိုကြည့်ရင်ပေါ့ကျွန်တော်မှလည်းအရေးကြီးတဲ့လူနာမရှိတာနဲ့သူ့ကိုကောင်းကျင်လိုက်တယ်နောက်ထည့်လိုက်တဲ့လဟဲမြုပ်ကရှုခင်းနေလာပြီးတော့တာရတယ်မြို့ပြလက္ခဏာနဲ့ညီအောင်စူးစားတည်ထားတာစောပါကြီးကလဟဲရွာဟောင်းတော့ကတကြီးလုတ်ခဲ့တဲ့အီမြူးကိုဖြုတ်ပြီးတော့နောက်ထပ်တကြီးတယောက်ခံနာခဲ့မှုတွေအီမြူးကတကြီးလုတ်တဲ့ရှင်နေပြီဒါမှမဲ့သူကစစ်တပ်နဲ့အစင်ပြောင်မပေါင်းတတ်ဘူးစစ်တပ်ကရိခါအတွက်ကြက်တောင်းတာလဝါတောင်းတာတွေရှိတယ်ဒါရီကုံသူကဖြစ်စီမပေးဘူးဘာမှအလေကမရနိုင်ဘူးဆိုတဲ့တကြီးမျိုးစောပါကြီးကိုစစ်တပ်ကခဏခဏတိုင်တော့တကြီးအစ်တမျိုးအစ်မခံပေးရတယ်နဂါတွေပေါ်မှာစောပါကြီးဥဆုံးမြစင်ရင်ဩစာရှိတယ်တကြီးအစ်တသူစိတ်ကြရွှေပြီးခံတာအလုံးကသဘောတူကြတယ်ကန့်ကွက်မဲ့သူမရှိဘူးရွာထဲမှာဩစာရှိသူလောက်ရကန်ရင်ရှိသူစီးပွားရေးအတင်းအတင်းအကုန်လုံးကျွယ်ဝသူကိုရွေးခဲ့တာလဲဟဲကိုသွားကြရတာပျော်စရာကောင်းနေလဲဟဲရွာဟောင်းကလူတွေအကုန်လုံးနီနီပြောင်းလာကြတာဆိုတော့ကျွန်တော်နဲ့လေသူတို့ခင်မြင်နေကြပြီဟိဆရာဝန်မင်းငါတို့နဲ့ပဲဒီရွာကလူနာရွာသူရွာသားတွေကမင်းကိုချစ်ကြတယ်အားကိုးကြတယ်လဲဟဲမှာပဲနေလိုက်တော့နေလို့ဖြစ်ပါဦးတကြီးရဲ့ငါမှလန်ကုတ်တီမရှိဘူးရာကြတာတရားဝတ်တဲ့လန်ကုတ်တီကဇနီးတွေကဇက်ခုံနဲ့ရက်ပြီးတာဒါဟုတ်သီးလို့ကျွန်တော်ကတကြီးကိုပြန်ဆတာကျွန်တော်အပြေကိုဘာသာပြန်ပြီးတော့အနားမှာရှိတဲ့ယောက်ျားတွေရောအမျိုးသမီးတွေရောတန်နေတန်ကြောင်တွေထွက်အောင်ရှည်ကြပြီးတော့စကားတန်တွေစူညံသွားတယ်အမေမေဆောင်ဝင်ကလာကြည့်ပါရောနတ်ကတကယ်ပြောနေရပေါ့ဟုတ်မယ်မထင်ပါဘူးငါလန်ကုတ်တီရက်ပြေးလိုက်ပြန်ရောမှာဒါမျိုးတွေဖြစ်မှာပေါ့ဒီတော့တကြီးတွေကဆက်ပြောတယ်ဆောင်ဝင်ကြီးဒီမှာပဲနေမိမယူပါဒါငါသမီးတွေပဲသူတို့ယူခြင်းဘသူယူမလဲလက်ညှိုးထိုးတဲ့တကြီးကအဲ့လိုပြောတော့စကံပြန်သူရဲ့စကားမှမဆုံးသေးဘူးအနားမှာရှိကြတဲ့ပရိသတ်စီကအတန်တွေထွက်လာကြပြန်ရောကျွန်တော်စိတ်ထဲမှာဘလို့စိတ်မျိုးမှမဖြစ်ဘူးမကန့်စားခဲ့ဘူးစကြင်နောက်ကျင်တဲ့စိတ်ပဲရှိတဲ့အတွက်သူတို့တွေကရိုးရိုးတနာကမာကောင်မလေးမျက်လုံးမျက်ခုံမျက်တောင်နှာသူလေးပြုံးလိုက်ရင်ပချိုင်လေးတွေပေါ်တဲ့ကလေးမလေးကိုလုံးထွက်ပြပြတုတ်ထုတ်ခိုင်ခိုင်ကလေးမလေးစွစုပေါင်းလေးယောက်ကျွန်တော်လည်းဆွဲခေါ်ပြီးငါယူရင်တယောက်ထဲတော့မရှိဘူးဟောဒီလေးယောက်ပြိုင်တူယူမှာဆိုတော့ကလေးမလေးတွေရှက်ကြရီကြခေါင်းငုံကြပခုံးထုတ်ကြဖြစ်ကုန်တာပေါ့ကျွန်တော်ကဘလို့ပဲနောက်ပြောင်ကြည့်စေပေမဲ့တကြီးနဲ့ရွာသူရွာသားတွေကတော့ကျွန်တော်မပြန်စီချင်တာအမှန်မေဘလောက်ထိမပြန်စီချင်တာလဲဆိုရင်ခုနကကျွန်တော်ရွေးတဲ့ကလေးမလေးလျောက်တည်းကမဟုတ်ပဲတခြားတကြီးရဲ့ဆွေရဲမျိုးတွေအသက်စိတ်ကြော်လာမျိုးသမီးတယောက်ကိုကျွန်တော်အတွက်လန်ကုတ်တီရက်ပေးရမယ်လို့ခိုင်းတာပရိသတ်အလုံးကဟေးကနဲ့ဝမ်းသာပြီးတော့ကောက်ချီးပေးတဲ့ညံသွားတယ်ပရိသတ်အလုံးကဝမ်းသာပေမဲ့ဝမ်းမသာတဲ့ပြင်ဝဲနေသူတယောက်ရှိမှကျွန်တော်နောက်မှသိရတာနောက်တနေ့ဂျွာလေးလှည့်ပြီးလဟေရဲ့ခြေနေကြည့်တော့မနေ့ကကျွန်တော်နဲ့ပေါင်ဖရမယ့်အမျိုးသမီးလေးကကျွန်တော်အတွက်လန်ကုတ်တီရက်ဖို့ဇက်ခုတ်ရက်နေတာတွေ့တွေ့တယ်။သူ့ကိုမြင်တော့သူ့စီကဝဲနေစိတ်ကကျွန်တော်ကိုပါဝဲနေစိတ်ကူးဆက်လာတယ်။သူကများတကြီးရောစာမလို့ဆန်နိုင်လို့လန်ကုတ်တီရက်နေရရှာတာ။သူ့ရဲ့ပါးမြင်တဲ့ဘက်မှာမျက်ရည်စားရီနဲ့ကျွန်တော်ကိုတွေ့တော့သူရှက်ရှိုက်ပြီးတော့ငိုပါလိရော။ငါနဲ့မရေမငိုပါနဲ့တိတ်ပါငါနဲ့ကိုတကယ်မယူတော့ပါဘူးတိတ်တော့အပြော်လဲမပေါင်းပါဘူးမငိုတော့နဲ့နော်ကျွန်တော်စကားကို तू နားမလဲဘူးကျွန်တော်ကလည်း तू မကြည့်ရဘူးတခြားဆိုင်ငုံရင်းနဲ့ချက်ခုတ်လုပ်ငန်းကိုဆက်လုပ်နေတာလန်ကုတိလီရဲ့အလျားရှိလာနေအမြသူခံစားနေရမယ့်စိတ်ခံစားမှုကိုကျွန်တော်ကောင်းကောင်းနားလေတယ်သူ့ရင်ထဲကဝမ်းနေမှုတော်ကရှောင်းမှုအပြည့်နဲ့ရက်ပိထားတဲ့ချက်ခုတ်လန်ကုတိလီကျွန်တော်နှစ်ပေါင်းများစွာတင်ထားတယ်လီပရိသတ်များရှင်ဒီနေ့မှကျမတို့ရဲ့ KGK ကျွတ်ချန်ကနေတိဆက်ပေးခဲ့တာကတော့စိုင်းစီယာကြီးညပူလေးရေးသားထားတဲ့ထမြက်တဲ့ဓာတ်သားပေါ်ကချွတ်မြတ်မြပြားရည်စံဆိုတဲ့စောင်းလေးရဲ့အပိုင်းဆက်ရှိပဲဖြစ်ပါတယ်ရှင်။ဒီနေ့ရဲ့စောင်းလေးကိုစားနေဆုံးအထိနားဆင်ပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်။ဒီနေ့ရဲ့စောင်းလေးကိုတိဆက်ပေးခဲ့တဲ့သူကတော့ကျမမီပဲဖြစ်ပါတယ်ရှင်။